Ryan 他们的队友 New Year 嘛，就咯，啊，变为别个的啊，对面啊，没有在对面，啊，这边的还看没有照片的，啊，然后变来的，比较了新进来照片的，啊，不会照片的，啊，比如内边的，啊，今天是不是开业么咯，开业没有内照片吧嘞咯，哎，我讲就，啊，这个变的啊 ，program ตรงนี้จริงๆเนี่ยเราไม่ได้เรามาช่วยแกอู้ดังแม้ทำไมชิบิโออาลาบิโอทำไมลาตัวเองด้วยอายุเนี่ยเนี่ยได้ไม่ถึงวันตาวันเลยเพราะฉะนั้นทำไมอาจจะลืมไปเนาะตรงลาไหนเลยไม่รู้เราไม่ใช่แกอู้ดังแม้ทำไมชิบิโออาลาบิโอทำไมลาตัวเองด้วยอายุเนี่ยเนี่ยได้ไม่ถึงวันตาวันเลยเนาะอายุเนี่ยว่าจะทำยังไงให้เขาเปลี่ยนในนิสัยเราเกลี้ยงเปลี่ยนในนิสัยเด้อมาส่งเดียร์เลยเกลี้ยงมาเปลี่ยนชีวิตมาเยอะเปลี่ยวอะไรเนาะตัวเ
ဒီလော့ဂ်ကအရင်အတက်ကကြတော့သမီးနည်းနည်းကလေးတွေရောရန်ကုန်လာတဲ့အချိန်ကြလို့ရှိရင်တို့ရောနေတူတူပြောင်းဖို့စိတ်ရှိပါတယ်။ဟုတ်ဖဖေကကြတော့ဘယ်လိုပဲမှာခါမှာအလုပ်လေးရှိတယ်အဲ့တော့မမေကိုစိတ်ကိုပူတတ်တော့မမေကိုခေါ်မယ်ဖဖေကိုလည်းအကုန်လုံး check up လုပ်ချင်တယ်ဘောနော် check up ပေးချင်တယ်ပြီးတော့သမီးလို့ချင်တဲ့မိဘမေခလေးတွေလည်းအဲ့အလုပ်ရေးတွေလည်းသမီးမအများကြီးရှိသေးရောအဲ့ဟာလေးတွေဖဖေမမေတို့ရဲ့ပြီးတော့ဒီမှာရန်ကုန်မှာရှိရမြို့တွေအားလုံးနဲ့တိုင်ပင်ပြီးတော့လုပ်သွားပါမယ်လို့ဟုတ်အဲ့တော့သမီးတို့ဘယ်လိုပဲမလဲအဲ့ဒီလိုမျိုးဝေဖန်တက်ခိုက်မှုဆိုတာအများကြီးရှိမှာပဲဘောနော်ဒါပေါ့စတစ်အနေနဲ့ယူသွားရဲဆိုလို့ရှိရင်တော့သမီးရဲ့ဘဝခီလမ်းမှာဒါ
tonde me ba so ma be ba a myai le chu sa mu shi ba de lo dilo myo we phan na tu me le tamyo chit taw ba na tamyi ni ba me lo oke patama ta khaw ga dilo myo kon taik kha chi khae aw so ra jo kle me mi na kle me ya pyo yauk ja shi ye ba na dilo myo ta jo ko lo mu ble bdu le ba na na ne pyan sin sa ne ya ဘယ်လိုပြောမလဲအယကိုဘယ်လိုပြောမလဲအပြီးတော့ကလေးလေးကိုကြီးလိုက်ကြတော့လဲတမင်းအတော်ရဲ့တမင်းငင်းဆုံးလေးဖြစ်နေအဲ့တော့ဘယ်လိုပြောမလဲအဲ့ဟာကြောင့်အရင်ကိုကြောင့်ဟာတာဖြစ်နေရောဘောနော်အရင်ကြီးချင်းနေပြီးတော့တမင်းခရိယံဘာသာစစ်စစ်ပါတမင်းဟိုဘာလဲဟိုတနေ့ဆိုလို့ရှိရင်တော့အလူဟိုဖြေဟဲ့တဲ့အလူရေးထားတမင်းအဲတမင်းနဲ့နာမည်ကျွေးလူရှိနေပါလားလို့ဒါပေမဲ့ဘေးနားမှာမြန်မာတို့ season 4ဆိုကိုရောမျက်လုံးပြူးသွားအေးမျက်လူလည်းမသိဘူးပေါ့နော်ဒါပေမဲ့ဒါကြောင့်လေသူတို့ကချစ်တဲ့အနေနဲ့တမင်းအလူလေးလုတ်ပေးရဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်ဒါပေမဲ့တခြားလူတွေအမြင်မှာကျတော့ဘယ်လိုပြောမလဲရောက်ကြရှိရဲ့ဘာညာဖြစ်သွားရဲ့ပေါ့နော်တမင်းရောက်ကြမရှိသေးပါဘူးဒီနေ့မှဘွေးယူမှာဖြစ်ပါတယ်ဘွေးယူရဲ့ချိန်ကြလို့ရှိရင်လည်းလာခဲ့ဖို့ပိတ်ခေါ်ပါတယ်လို့ချစ်သူတွေပါလေကျတော့အခုချိန်မှာတော့ဘယ်လိုပြောပြိုင်ပွဲပြေကစားလဲဖြစ်နေပေါ့နော်အဲ့ဒီအတွက်ကြောင့်တော့တမင်းရဲ့အချစ်ရဆုံးသူတွေကကျတော့တမင်း we love တွေရှိတဲ့အတွက်ကြောင့်အဲ့ဒါနဲ့တင်လုံးလောက်ပါပဲ